来了吧，路叫么多嘞？对吗？叫么路？会上么吧的，比都全来啥的，包括着着来么吧五的，啊啦？啊，叫你的也很少啊，你比较无上比较不好啦，喏。那叫么出生？那叫公麻烦出生嘛，别的？出生公个的石油嘛，不好啦，喏。那叫大爷大爷过了嘛？那没把比都伢也，会上么吧的比都全来啥？包括着么那路么偏的，啊啦？我比较有呗，送一下我比较有呗，啊咯，啊咯，叫做 C， 一把的你拿得到，好的，我的话呢，包括了呢，抽的最便宜了，是吧？啊，我啥了？啊，打把的你，特别是，咯，那就啊，一家来有没包？那广东，过年你不要叫一家茶杯没都，那表态都叫广东来有没？啊，喏，啊，叫来有没了？非常好吃。干啥吧？哦，那个啥哎 ，no。我那是亏钱亏面倒不了的，倒不了，没有倒不你的，加入加入嘛，好吧，你懂吧？啊，那是那个啥哎，啊，喏，啊，我那十块多了，我那比钱多了，十块多了，比钱多了，比钱多。这个路包括了我，都我三斤的收入线，包括了我送嘛了。地点嘛，地老路远了嘛，辛苦不？辛苦。但那庞总啊，那么看呢，啊啦，每六十块呢，我讲六秒一多，然后就路，啊，就老了那样，你不要就路，啊，没把比度面的吹那啥不好啦，喏，你那买五多呢？啊？一个不好啦，老弟嘛，一个五的，啊，外面比较炒半个的，啊，就路带他，啊，没把比度多的要钱不？啊，就路出来离他吧的，然后来着，我路，再一个要许多的，啊，你那一个五少不着嘛？啊，高看眼的，那穿的啥？我都拍电影，我小多的是吧？我店家拿进来了，喏。OK。嗯，还多嘞。啊，老张，每六十分钟我讲六秒一多。那北门几个下他的穿的啥的？你也知道我想的是啥？是的，是的。是的，是的。啊，说老师，哈的，啊不，啊我都标的六百八，啊，谁讲谁呀咯？啊，比都也正常的，没必要嘛，啊啦。哦，你那端的嘞，就是你我咋批的？你爸妈端的嘞，你我咋批比较？你爸妈端的嘞，你我咋的批过没？啊啊，大佬，我那不啊，那大佬就是泰路牛不空泰咯，那就是比点钱不多的给。我买给我妈啊，那和路那盘的路那盘盘的出来路的啊，那都的钱不往那一多，但泰路牛啊，淘宝来的咯。台路牛啊，炒饭的，俺老孙他不好包，亏大呢，那比亏啥干嘛彪呢？啊，没得像小鸡蛋没，地里啊大的呀，没大了，亏大了，没大嘞，没大了，亏大了，没大嘞，没有来我炒饭的了，没做炒饭的了，没做炒饭。没输罗拉了，没有来我罗拉了。没输罗拉。下啥不能包？亏得太难，接那了没接那乌了？接那包。没接那还是老孙带不？在哪里？来他妈过晒的是吧？过边过啥的？结果没药铺，没六十分的我讲六秒代替多嘛啦？多嘛？没六十分的我讲六秒代替多嘛啦？多嘛？那呗，回答问题我报，我报，啊，我报都好搞，发来后爆破了，哈啦，别挖的挖都，哈。奥妙门路啊，我冇说嘛，到后街了，现在看呢，那是俺们的奥妙路，我嘿路，为哪条？几点嘛？没路，超过那路，电话没报啦。没打的没得接不？没打啦，没打啦。没打。给，我报一，几点嘛？现在比度的呀？没打的，亏打没报的。喏，阿叫。咱老罗打的米子不挖，那个没六十分的，我讲六秒一。
တို့ရေဟာတို့တိုင်းရင်းသားတွေမင်းတို့စစ်ဖက်နာအောင်ကလွန်မြောက်ရေတို့ရေလယ်သမားကိုစိုက်တဲ့စဘာကိုပြန်စားရရေတို့ရေဟာတို့အရေးတွေကြီးပဲအားကြောင့်ကျောင်းဒီမှာရှိတဲ့မိဘပြည်သူများဒီဒါတို့တို့နိုင်ငံရေးကိုကိုနဲ့မဆိုင်သလိုဖာသီးဖာသာဖာသာသာနေလို့မရဘူးတော့တနေအောင်နေပြီးတော့မှဒါကျွန်တော်တို့ဝိုင်းဝန်းပြီးတော့ထောက်ပါမယ်ဒါညီလေးအာနေပြီးတော့ဦးစီးဦးဆောင်နဲ့လုပ်တယ်ဆိုလို့ရှိရင်ညီလေးကိုဝင်းရဖို့ပါဟုတ်လားနော်ပြန်ရှာလို့မရတဲ့အသက်တွေနဲ့အောက်မှာတိုက်နေတယ်အခုတို့မီးရှို့တက်ခံထိွားတဲ့ဗုဒ္ဓဘာသာနိုင်ငံထောင်းကားပါတယ်ဆိုတဲ့မြန်မာနိုင်ငံမှာမီးရှို့တက်ခံထိလိုက်တဲ့မြင်ကွင်းဒါအခုတို့အားလုံးကဒါအခုတို့ခံစားရနိုင်တယ်ဟုတ်လားနော်အဲဒါကြောင့်အဒီရဲဘော်တွေတေးလာတေးတယ်ငါ့လောက်မနာဘူးတဲ့ဘသူတို့အဲ့တလို့အသက်ပေးပြီးတိုက်ပွဲဝင်လဲဆိုရင်အားလုံးတို့တိုက်ပွဲဝင်တာပဲဟုတ်လားနော်အားကြောင့်အခုတို့ပြည်ပမှာရောက်ရှိနေတယ်ပြန်ရှာလို့ရတဲ့ချွေးလဲစားနဲ့ညီလေးတို့ညီမလေးတို့ယောက်ျားမရသေးဘူးမိန်းမမရသေးတဲ့ညီလေးတွေညီမလေးတွေဒီနေ့တစ်ချိန်နေယူပြီးသားမွေးပါငါတို့မွေးတာတဲ့သားစဉ်ကြီးစားဘဝအနာကငါတို့လိုသခိုးတွေအောက်မှာမနေရသေးဟုတ်လားအဲ့လိုမျိုးကိုမွေးတာတဲ့သားသမီးကပြန်လဲပြီးတော့မေးလာတဲ့အခါအဖေနဲ့အမေဟိုတဆိုင်တော့ကညတတော်ခိုင်တို့ကျဲစင်လေးတို့ဝင်းရံဖြိုးတို့နဲ့တကွ PDF တွေအများစုမီးရှို့တက်ခံထိရဲ့ဟာလားရဟန်းတံခါးတွေအသက်ပေါင်းများစွာပေးကြရတဲ့ပြည်သူတိုက်ပွဲဆိုတာစင်ဝဲကယ်လို့သားတို့သမီးတို့ဟာတလို့မျိုးစိနဲ့ကန်းနဲ့ကလနာနဲ့အုပ်ချုပ်တဲ့အစိုးရအောက်မှာနေရတယ်အဲ့တုန်းကအဖေနဲ့အမေဘာပါဝင်ပူးပေါင်းတဲ့လဲလို့သားသမီးကပြန်မေးလာတဲ့အခါအဲ့သားသမီးကိုပြန်ပြောပြတဲ့တမိုင်းကြောင်းတော့အကြံနေခဲ့ဖို့လိုတယ်လို့ကောင်းဖို့လိုတယ်အဲ့ဒီတမိုင်းကြောင်းကကိုကိုတိုင်ရေးထိုးရမှာဘယ်သူမှရေးထိုးလို့မရဘူး။နိုင်ငံရေးကိုဗေမင်းတက်တက်ကိုလုံးမကိုစားရမယ်ဆိုပြီးတော့ဖာသီဖာသာဖာသာသာနေတဲ့လူတွေဖာသာသာပဲရှိတယ်။ဒါကျွန်တော်တို့တိုင်းရင်းသားမြန်မာနိုင်ငံကိုငါပိုင်နေဆိုရင်ဟဲ့ဒီအရေးတော်ပုံငါနဲ့ဆိုင်တယ်။အားကြောင့်ကျွန်တော်ဂိမ်းစော့ချိန်တော့မှကျွန်တော်ဆော့လို့ရတယ်ချင်းကချိန်တော့ခတ်လို့ရတယ်ဒါပေမဲ့နိုင်ငံရေးနဲ့မလုတ်ချင်လဲလောက်ရမယ်လုတ်ချင်လဲလောက်ရမယ်။နိုင်ငံသားတယောက်ကနိုင်ငံရေးလုတ်ရမယ်။ကျွန်တော်တို့တောင်ဝင်ကိုစီရှိတယ်ဒါတမိုင်းပေးတောင်ဝင်ပဲ။ငါတို့တမိုင်းပေးတမိုင်းရပေးလာတဲ့တမိုင်းပေးတာဝင်ငါတို့နိုင်ငံသားတယောက်နေနဲ့ပြည်သူတယောက်နေနဲ့ငါတို့မြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာကြီးလာတဲ့မြန်မာစကားပြောတဲ့မြန်မာနိုင်ငံသားသည်မြန်မာနိုင်ငံကိုငါတို့ပိုင်တယ်ပိုင်လားမပိုင်ဘူးလားပိုင်ပိုင်လားမပိုင်ဘူးလားပိုင်ပိုင်တယ်ဆိုလို့ရှိရင်ငါတို့ပြည်သူတွေပိုင်ရတဲ့တရားစာတငါတို့ပြည်သူတွေစားရရေးငါတို့မွေးလာတဲ့သားစဉ်ပြည်သက်အနာကငါတို့လိုတခိုးတွေအောက်မှာမနေရရင်ဆိုင်လားမဆိုင်ဘူးလားဆိုင်ပါဘူးဆိုင်လားမဆိုင်ဘူးလားဆိုင်ပါဘူးဘုလားပြောတဲ့ညီလေးတို့နှမ်းတစီနဲ့စီမဖြစ်ပင်မဲ့တယောက်က20ထောက်ပတ်လို့ညီလေးကနောက်ထပ်20ထောက်ပတ်လဲ20နဲ့20ပေါင်း40အဲ့40ဆိုရင်ခွေးပြည့်ဖို့ကြည်တထောင်ရမယ်အဲ့ကြည်တထောင်မဂဇင်းထဲမှာတနက်ပေါက်ထဲမှာမကြံနေခဲ့လို့ကြာဆုံးသွားတဲ့ရဲဘော်တွေအများကြီးရှိတယ်ဟုတ်တယ်ဒါဆိုလို့ရှိရင်ညီလေးနဲ့ညီမလေးတွေထောက်ပတ်လာတဲ့ချွေးလဲစား20 20 20 20ပေါင်း40တိုင်းဒီခွေးပြစ်လို့ရတဲ့ကြည်တောင်ဖြစ်သွားနိုင်တယ်လို့ကိုယ့်အသက်ကိုကိုယ်ကာကွယ်လို့ရတဲ့ကြည်တောင်လည်းဖြစ်သွားနိုင်တယ်။ဒါဆိုရင်တန်ဖို့ရှိမရှိ?ရှိပါပဲ။တန်ဖို့ရှိလားမရှိဘူးလား?ရှိပါပဲ။အဲဒါကြောင့်ကျွန်တော်တို့ပြောတာပေါ့ဟုတ်လားနော်ဒီထဲမှာရှိတဲ့တိုင်းတိုင်းကြောင့်မှမိဘပြည်သူတွေလူငယ်တွေလွတ်လပ်ပိုင်ခွင့်ရှိတယ်။ငါတို့မြန်မာနိုင်ငံမှာထွက်တဲ့တရားစာရငါတို့စာရေးဆိုလို့ရှိရင်ဒီလိုငါတို့ကြုံလာခံစရာအကြောင်းမရှိဘူး။ဟုတ်လား?အခုငါတို့အစင်ပြေတဲ့လူတွေအစင်ပြေနေသလိုအစင်မပြေတဲ့လူတွေကမြေပြင်မှာဒူးနေသေးပဲဟုတ်လားအများကြီးပဲဟုတ်လားအခုမင်းအောင်လိုင်းဟုတ်လားအခုအလုံးသမားခွင့်ရေးဒီချိုးပေါက်ခံရတယ်အခုမြန်မာနိုင်ငံမှာအခုစစ်တပ်ထဲဝင်ရမယ်မုံဆိုးမတော်ပတ်စံထည့်နေရတယ်ဘွာမာနာတွေခဝါချစီတိုးစားရတဲ့ဓဲမှာဘောမတွေလည်းပါရတယ်ဟုတ်လားအဲဒီတော့ကြောင့်ဒါတို့ပြည်သူဆိုးရပြည်သူအာဏာပြန်လဲရရှိရေးကျွန်တော်တို့မွေးလာတဲ့သားစဉ်ဒီစားဘဝအနာကတောင်းလိုက်နဲ့စင်အေးရမွေးလာတဲ့စစ်ဖက်နဲ့အောက်ကဘာလို့လဲကျွန်တော်တို့စီစီလုံးလုံးနဲ့ဒါကျွန်တော်တို့တော်လာသွားမယ်ဆိုရင်မကြခင်မှာကျွန်တော်တို့အရေးတော်ဘုံအာရမီအရေးတော်ဘုံအာရမီအရေးတော်ဘုံအာရမီမေလုံးလေးမေအောင်လိုင်းမေအောင်လိုင်းမေလုံးမေလုံးမေအောင်လိုင်းဒီလိုအလေးစားခံရမလားလို့အာလာယူလာမေလုံးနဲ့စသိန်းနဲ့ဆိုတာအခုဒါကျွန်တော်တိုင်းတိုင်းဒလုံးစိတ်ရေးရေးချင်းပေါ့လားရေးရေးချင်းပေါ့ဒါဝိုင်းဝိုင်းလုပ်လိုက်တာဘယ်လောက်လဲကြီးဒီတော့ဒီတော့လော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 ရှိနေလို့မရအောင်ကြေးရမလဲဒီလေးအဲ့လိုက်ကိုနည်းနည်းလေးတော့တော့